စင်ရမှာကတော့ TNN ရဲ့01 PM packet အတန်လွင့်အစီအစဉ်မဖြစ်ပါ رہے۔ ဒီဂရီမတ်လာ73ရဲ့ packet အတန်လွင့်အစီအစဉ်မှာတော့ပန်စီပြည်သူစစ်ထိ ंछ ုပ်ခဲ့တဲ့ဒေတာကဘိန်းဆိုင်အေကတထောင်ကျော်ကို TNR ရေဖျက်စီး delete ဆိုတဲ့အကြောင်းမောင်တော်ကနေချားဆောင်စခန်းလက်လွတ်ခဲ့ရတဲ့စစ်အုပ်စုကစားစီယာနဲ့ရီရီတဲကိုအဆက်ခတ်ခဲ့တယ်ဆိုတဲ့အကြောင်း မြင်းချံမှာစက်သား6ဦးပြစ်သက်ခံရပြီးနောက်ជីရော်ရီမီးရှုခံနေရပြီးအယက်သားတချို့လည်းတတ်ဖြတ်ခံနေရတဲ့ဆိုတဲ့အကြောင်းမောမာလာမဲ့တကြံကာလလုံကြုံရေးချဖို့စစ်ကောင်ကြီးကအုပ်ချုပ်ရေးအဖွဲ့ရီစီလူစီရင်တောင်းတယ်ဆိုတဲ့အကြောင်းမော်တင်ဆွန်ကဲန်ချီမှာအီယာရီလက်ပိုင်တွေဖန်းစည်းထားတဲ့တပ်ပေါင်းတွေဝေပန်ခံနေရတယ်ဆိုတဲ့အကြောင်းစားတဲ့ပြည်တွင်တဲင်းတွင် ရုရှားအနောက်ပိုင်းမှာဆစ်လီရင်ပြဲကျပြီးဒါဇင်နဲ့ချီတိစုံနေဆိုရတဲ့အကြောင်းလက်ချက်ကားတွေကိုတရုပ်စည်းွက်တယ်အခုလာမှာစပြန့်တော့မဲ့ရှောင်းမီဆိုရတဲ့အကြောင်းစားတဲ့နေငယ်တကသတင်းတွေကိုလည်းနားဆင်ရမှာပါရှင်ဒီစီစဉ်ကိုတော့ကျွန်မနန်းခန့်နဲ့စိင္ကတင်ဆက်ပေးတော့ပါမယ်ပထမဆုံးသတင်းတစ်ပုတ်အအနေနဲ့ပန်ဆေးပြည်သူ့စစ်ထိမ့်ချုပ်ခဲ့တဲ့ဒေတာကဘိန်းဆိုင်အေကတထောင်ကျော်ကို TNL ဖြတ်စည်းလိုက်တဲ့အကြောင်းကိုပြောပြပေးပါမယ်။ရမျောင်တသိ29ဆစ်စင်ရီအတွင်းတိမ့်ပိုက်ခေတဲ့နမ်ခမ်းမြွနယ်ထဲကကျေးရွာ15ရွာမှရှိနေတဲ့ဘိန်းဆိုင်ခင်းဤကတထောင်ချိုးကိုအခုလအတွင်းဖြတ်စည်းခဲ့တယ်လို့တအန်းတက် TNL ကဒီကနေ့ထုတ်ပြန်အသိပေးပါရင် TNL တမဟာ1စစ်တီတာနမ်ခမ်းမြွနယ်ထဲကတာကွမ်ရှောက်ကုန်းကန်မန်ပန်အထက်အောက်ပန့်စေးစတဲ့ရွာရီအပါအဝင် 2045ရွာမှာရှိနေတဲ့ဘိန်းဆိုင်ကင်း125အီကကိုကိုရဲ့အကြာဖျက်စီးခဲ့တာလို့ဆိုပါရယ်။အဲ့ဒီဒေတာတွေဟာအရင်ကစစ်ကောင်းစီလက်အောက်ခံပန်စေးပြည်သူ့စစ်ထိမ့်ချုပ်ခဲ့တဲ့ဒေတာတွေဖြစ်တယ်လို့လေဖော်ပြထားပါရယ်။တည်င်းမှတ်တမ်းတွေအရလည်းနမ်ခမ်းမြို့နယ်အတွင်းမှာပန်စေးပြည်သူ့စစ်စစ်တပ်နဲ့ TNL တပ်တွေတိုက်ပွဲဖြစ်ခဲ့တဲ့မှတ်တမ်းတွေရှိပါရယ်။ပန်စေးကြောင်မြင်းလို့လူသိများတဲ့ ပန်စေးပြည်သူ့စစ်ကောင်းဆောင်ဥတော်မြင့်ဟာ2010ရွေးကောက်ပွဲမှာပြည်ကံပြိုးပါတီဝင်အဖြစ်နတ်ခမ်းမျိုးနဲ့အမှတ်နဲ့မဲဆန္ဒနဲ့ပြီးနေလှွတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်ခံခဲ့ရပြီးလှွတ်တော်ကိုယ်စားလှယ်ဖြစ်ခဲ့ပါသေးတယ်။အာနာသိမ့်ပြီးတဲ့နောက်1029စစ်စစ်ရင်မတိုင်ခင်လပိုင်အကြာဒီကရင့်နှစ်စက်တင်ဘာလအတွင်းအာနာသိမ့်စစ်ကောင်းဆောင်နဲ့ရှမ်းမြောက်အခြေစိုက် တီတူစစ်အဖွဲ့ကောင်ဆောင်တွေတွေ့ဆုံကြရမှာပန်စေးဥတော်မြင့်လေပါဝင်ခဲ့ပါတယ်ဒန်နလီတပ်ဖွဲ့ဟာအရင်ကတည်းကသူတို့နဲ့မကြာခဏတိုက်ပွဲတွေဖြစ်လေ့ရှိတဲ့နမ်ခမ်းအခြေစိုက်ပန်စေးပြည်သူ့စစ်စခန်းကိုတဆေ၂၇စစ်စေစတင်အပြီးတလနီးပါအကြာပြီးခဲ့တဲ့နှစ်နိုဝင်ဘာ19ရက်မှာတင်ပိုင်နိုင်ခဲ့တယ်လို့နမ်ခမ်းမြို့အနီးကနောက်ဆုံးကြံနေတဲ့စစ်ကောင်းစီရဲ့စခန်းတစ်ကုန်းကိုလည်းဒီဇင်ဘာ17ရက်မှာအပြီးသတ်တင်ပိုင်ခဲ့တာပါ နမ္ကံမြွနေမှာလိုပဲတီယန်နလီသိမ့်ပိုက်ထိန်ချုပ်ဒီတာရီအတွင်ကတခြားဒီတာရီမှလဲဘိန်ကင်းတွေဆိုင်ထားတာရှိရင်ဖြည့်စည်းသွာမှာဖြစ်ပြီးနမ္ကန်းကတော့ဘိန်ကင်းအများဆုံ ल ल းရှိနေတာကြောင့်ပထမဆုံးဖြည့်စည်းခဲ့တာလို့တီယန်နလီဘက်ကပြောပါတယ်ဖြည့်စည်းလိုက်တဲ့ဘိန်ကင်းတွေနေရာမှာအစားထိုးသီးနှံဆိုင်ခင်းတွေအကောင့်အထေဖော့ဘေးဘူးလေးရှိတယ်လို့ဆိုပါတယ်ဆက်လက်ပြီးပြောပြချင်တာကတော့မောင်တော်ကနေချားဆောင်ဆက်ကန်လက်လွတ်ခဲ့ရတဲ့စေအုပ်စုက စားစရာနဲ့ရီရီတွေကိုအစိုက်ခက်ခဲ့တယ်ဆိုတဲ့အကြောင်းမှာမြန်မာဘင်းလတ်တေ့နေဆက်မောင်တော်မြို့နေမြောက်ပိုင်းမှာရှိတဲ့စကောင်စီရဲ့အုံတပြေနေချားဆောင်ဇခန်းကိုတင်ပိုက်ပြီးတဲ့နောက်အဲ့ဒီဇခန်းမှာရှိတဲ့စားစရာတွေနဲ့တောက်တုံးရီရီတွေကိုအစိုက်တွေထည့်ထားခဲ့တာတွေ့ရတယ်လို့ရခိုင်တပ်တော်အေအေကထုတ်ပြန်ပါတယ် အေအေနဲ့နီးဆက်တဲ့မောင်တော်တေတာခန့်တဦးကတော့အခုလိုအခြေအနေကိုပထမဆုံးအကြိမ်ကြားရတာဖြစ်ပြီးအရင်ကစကန်းသိန်းတိုက်ပွဲတွေမှာဆိုရင်မိုင်းတွေအပြည့်ထောင်းထားခဲ့တာမျိုးပဲလှုပ်လေရှိတာလို့ပြောပါရစေ။အေအေဟာနေဆက်မှရှိတဲ့အမတ်တစ်နေချားဆောင်တပ်ဖွဲ့အောင်တပြေစကန်းကိုမတ်လ7ရက်မှာအပိသက်တင့်ပိုက်ခဲ့တာဖြစ်ပြီးအဲ့ဒီစကန်းကနေချားဆောင်တပ်ဖွဲ့ဝင်နေယာနီဘာဟာပိင်္ဂလာတေ့နိုင်ငံဘက်ကိုထွက်ပြေးသွားခဲ့ကြပါဗျာ။ ဘင်္ဂလားဒေ့ရှ်ဘက်ကတရင်တွေမှာလဲစကောက်စီတက်ဖွဲ့ဝင်တွေထွက်ပြေးလာကြတာကိုအတီးပြုတ်ဖို့ပြထားပါရဲ့။စခန်းသိမ်းပြီးတဲ့နောက်ရေအအနေငယ်တောင့်မိတဲ့တက်ဖွဲ့ဝင်တအူမူးဝီခဲ့ရကစစ်စေးကြည့်တာကြောင့်အစားအစာနဲ့ရေရီတဲ့အစိုက်ခက်ခဲ့တာကိုတွေ့ရှိတာလို့အထက်ပါမောင်တော်တေတာခန့်ကတဆင့်ကြားရတဲ့တရင်စကားကိုပြောပြပါရဲ့။အဲ့ဒီအချက်နဲ့ပတ်သက်လို့တော့ ဒီအနေအနေနဲ့တိကျအတိမပြနိုင်သလိုရခိုင်တက်တော် AA ရဲ့ထုတ်ပြန်ချက်ထဲမှာလည်းအစိတ်တွေချန်ထားခဲ့တဲ့အခြေအနေကိုဘလို့တတိပြူမိခဲ့တယ်ဆိုတာကိုတော့ဖော်ပြထားခြင်းမရှိပါဘူး AA ရဲ့ထုတ်ပြန်ချက်မှာတော့စကန်းသိမ်းပြီးတဲ့နောက်စစ်စေးချက်တွေအရာစကန်းအတွင်ကြံခဲ့တဲ့စားနှက်ရိတ်ခါတွေမှာတီစီတက်တက်အစိတ်တွေတုပ်လူထားတာရှီပူးတွေတည့်ထတာစကန်းတွင်းနေရာတွေမှာအစိတ်ဆေးပြန်ထားတာတွေတွေ့ကြရတယ်လို့ဆိုပါတယ် ဒါကြောင့်တခြားသောတွန်လိုင်းရဲ့လက်နက်ကင်အဖွဲ့အစည်းရိအနေနဲ့စကန်းသိန်းတိုက်ပွဲတွေမှာတိမ့်ဆီးရာမိတဲ့စာနဲ့ရိခါတွေကိုတရိပ်ထားကြဖို့အေအေးကတရိပ်ပေးထားပါတယ်ရခိုင်ပြည်နယ်အတွင်းကမြို့နယ်ခုနှစ်ခုကိုသိမ့်ပိုက်ထားတဲ့အေအေးဟာမောင်တောမြို့နယ်အတွင်းကအင်အားရှာကနန်းရှိတဲ့နေချားဆောင်စကန်းကြီးတွေအပေါင်းအဝင်းစကန်း၁၀ကြီးကိုသိမ့်ပိုက်ရရှိထားပြီးထုံးစစ်တွေစက်တိုက်လုပ်နေတာပါ တချိန်တည်းမှာပဲမောင်တော်မြို့နှင့်အပြင်ရသိတတောင်မြို့ပေါ်မှာရှိတဲ့နောက်ဆုံးလက်ကျန်တယင်းသုံးခုနဲ့ဘူးတီတောင်မြို့နှင့်အတွင်မှာရှိတဲ့တက်စက်ခန်းကိုလည်းထိုးစစ်ဆင်နေပါဗျ။နောက်ထပ်သတင်းတစ်ပုဒ်အအနေနဲ့ငင်းချံမစစ်သား6ဦးပြစ်တက်ခံရပြီးတဲ့နောက်ဂျီယော်ရီမီရှုခဏီယကအယက်တာတို့လှဲတက်ဖြတ်ခဏီယရဲ့အကြောင်းကိုပြောပြပေးပါမယ်။မန္တလေးတိုင်းငင်းချံမြို့နယ်မှာစစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ အင်းစည်းကဖြစ်ခခံရလို့စစ်သား6ဦးတေဆုံးသွားပြီးတဲ့နောက်စစ်တပ်ကအဲ့ဒီအနီးတဝိုက်ခြေရွာတွေကိုစစ်ကြောတို့မီရှုဖြက်စီကအယက်သား6ဦးလဲတပ်ဖြတ်ခံထားရတယ်လို့ဒိတာကမ်နီစီကသိရပါတယ်ပြီးခဲ့တဲ့၂ရက်အကြာမက်လာ၁၂ရက်မနက်ပိုင်းက ငင်းချံမြို့အနီးမှာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးတိုက်ခိုက်ခံရပြီးတေဆုံးခဲ့တဲ့နောက်အရင်နေ့ညကဆလာဒီကနေ့အထိစစ်တပ်ကငင်းချံမြို့ပေါ်ကတဆင်အင်အား100ကျော်လောက်နဲ့မြို့နယ်အရှိစအမရှိတဲ့မကြီးစုတင်ပြွန်စိတ်ကုံပြိုကံစတဲ့ရွာလေးရွာကိုစစ်ကြောင်းထိုးမိရှုခေတာလို့လုံချုံရေးအမိမဖော်လို့တဲ့ဒေသခံတအူးကပြောပါရည်။ ဒီကနေ့မနက်ပိုင်းမှာလဲစစ်တပ်ကမျိုးကန်ကျေးရွာကိုမိရှို့ဖြည့်စီနေပြီးလက်ရှိအချိန်အထိမိမငိမ့်တက်နိုင်သေးသလိုအမြင့်အယုံမကောင်းနဲ့အသက်50ကျော်အရွယ်အဖွားတော်ဒေါင်းစိန်စုသူမိထဲပသွားခဲ့ပြီးအရက်သားတုံးဦးလဲတက်ဖြက်ခံထားရတယ်လို့အဲ့ဒီဒေသခံကစက်ပြောပါတယ်။ဒါအပြင်မနေ့ကလဲတင်ပြုံရွာကထွက်လာတဲ့ စက္ကံစီတက်ကဒိသားခန့်အမျိုးသားနှစ်ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့သေးပြီးပေမဲ့ဘသူဘဝရီဆိုတာတိတိကျကျမသိရသေးဘူးလို့ဆိုပါရယ်အခုစစ်တက်ကမိရှုဖျက်ဆီးနေတဲ့ကြွေရွာတွေဟာငင်းချံမြုပ်တွင်နဲ့ဆယ်မိုင်လောက်အကွာငင်းချံတက်တအူးကားလန်ပိုင်းရဲ့မြောက်ဘက်မှာရှိပြီးတရွာကိုအင်ဂျင်အနည်းဆုံး150ကနေ900လောက်အထိရှိတဲ့ရွာတွေဖြစ်တယ်လို့သိရပါရယ် စစ်ကောင်စီကဒီကနေ့အထည်စစ်ကြောဆက်ထိုးနေတာကြောင့်အဲ့ဒီအနီးအနားမှာရှိတဲ့ဈေးရွာဆေးရွာလောက်ကဒေသခံထောင်နဲ့ချီနီးစက်ရွာဈေးရွာတွေနဲ့တောရဖုံးကြီးချောင်းတွေမှာထွက်ပြီးတင်းရှောင်နေကြရပါတယ်စစ်ကောင်စီတပ်သားတွေမောင်းနှင်လိုက်ပါလာပြီးငင်းချံမြုပ်တွေကထွက်လာတဲ့ Toyota Kluga ကားကိုတွန်လင်းတက်တွေကဒီလာစတေးရဲ့မဏ္ဍပ်ပိုင်းမှာဝိုင်းဝန်းပိတ်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၆ဦးနေရာမှာတင်သေဆုံးခဲ့တယ်လို့ လနဲ့ခင်းရံတွေကိုလည်းတိန့်စဲရရှိခဲ့ပါရည်ဒီတိုက်ခိုင်မှုကိုအမှတ်958 PL တပ်ဖွဲ့အနောက်မြောက်စစ်တီတာရဲကောင်ပျောက် जा တပ်ဖွဲ့ PL နင်းချန်35တပ်ဖွဲ့ BGF တပ်ဖွဲ့တို့ပူးပေါင်းတိုက်ခတ်ခဲ့ရာလို့ PL ကထုတ်ပြန်ထားပါရည်အရင်နောက်ညရင်းချင်းစုတလို့ပင်စစ်တပ်ကပြူစောတိအဖွဲ့ရင်းနဲ့ပေါင်ကြီးဂျေရွာတို့ကိုစီးနေမိရှိုလာတာလို့နင်းချန်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအုကပြောပါရည် ဆက်လက်ပြီးပြောပြချင်တာကတော့မွန်မာလာမယ့်တကြံကာလလုံကြုံကြီးချဖို့စကောင်ကြီးကအုတ်ချိုကြီးအဖွဲရိစီလူစည်ရင်တောင်းနေဆိုတဲ့အကြောင်းပါ။လာမယ့်နှစ်တခုတကြံပွဲတော်ကာလမှာမွန်ပြည်နယ်အတွင်းလုံကြုံကြီးတင့်ကျက်သွားဖို့စကောင်ကြီးကစီစဉ်နေပြီးမြို့နယ်နယ်ရည်ကြီးအုတ်ချိုကြီးအဖွဲရိစီကနေလုံကြုံကြီးတာဝန်ထမ်းဆောင်မဲ့လူစည်ရင်ကိုတောင်းနေတယ်လို့ဒီရနေ့ကစုံစမ်းသိရှိရပါတယ်။ စကောင်ကြီးရဲ့ညွန်ကြားချက်အရမြို့နယ်တမြို့နယ်ကိုလူအင်အားအနည်းဆုံး20ကနေ30ကျားပေးရမှာဖြစ်ပြီးအဲ့ဒီလူတွေဟာအရင်မီးတပ်တပ်ဖွဲ့ဝင်တွေနဲ့တာမန်အရတားပြည်သူတွေဖြစ်ရမယ်လို့ဆိုပါရယ်။အာနာသိမ့်ပြီးနောက်လေးချိန်မြောက်ဖြတ်တန်းရမယ်အခုနှစ်ဒကြံပွဲတော်စီကားစီဖို့စကောင်ကြီးကရည်ရွယ်ပြင်ဆင်နေပြီးအဲ့ဒီပွဲတော်ကာလတလျှောက်လုံးကိုလုံခြုံရေးတင်းကျပ်ထားဖို့စီစဉ်နေတာလို့ဆိုပါရယ်။အရင်နှစ်တွေကကျင်းပခဲ့တဲ့ဒကြံပွဲတော်ကာလတွေမှာ ပြင်းနေအဆင့်ပိုဟိုမန်တ်အနည်းအပါအဝင်မြို့နယ်တချို့မှာဘုံပေါက်ကွဲမှုတွေဖြစ်ခဲ့တာကြောင့်အခွင့်နှစ်တကြံကိုအဲ့ဒီလိုဖောက်ခွဲတိုက်ခိုက်မှုတွေထပ်မကြုံရဖို့စစ်ကောင်ကြီးကပြင်ဆင်နေတာလို့သိရပါဗျ။လက်တလော့အစီအွေဆုံးဖြတ်ချက်အရာမြို့ပြနယ်အတွင်းမြို့နယ်အဆင့်ပိုဟိုမန်တ်တွေကိုမြို့နယ်အလုံးမှာပြုတ်လုတော့မှာမဟုတ်ပဲမော်လမြိုင်ပေါင်တထုံကြိုက်ထူကြိုက်မယောချောင်းစုံမူတော့ တံဖြူစည်ရစားရမြူနေရီမှာသာကျင်းပသွားဖို့အစီအစဉ်ထားတယ်လို့ဆိုပါရတယ်။ဂျန်နေမြူနေရီကတော့လုံကြုံကြီးအဖြစ်အဝမပေးနိုင်တာကြောင့်ကျင်းပဖို့အစီအစဉ်မရှိသေးပေမဲ့နောက်ထပ်ကျင်းပမယ့်အစီအဝဲမှာကျင်းပဖို့တင်မတင်သတ်ဆိုင်ရမြူနေအာနာပိုင်တွေရဲ့တင်ပြချက်အပေါ်မူတည်ပြီးတော့ဆုံးဖြတ်ချက်ချမှတ်သွားမယ်လို့ဆိုပါရတယ်။တကြံကာလအတွင်းလုံကြုံကြီးတံဝင်းထမ်းဆောင်ဖို့စေရင်ပေးထားတဲ့သူတွေကိုသတ်ဆိုင်ရအာနာဝိုင်အဖွဲ့တွေကစစ်စစ်ရွေးချယ်တော့မှာဖြစ်က ဤတဲ့ခံရတဲ့သူတွေကိုတာဝန်ထမ်းဆောင်နေတဲ့တပတ်တာအတွင်းနေစာလှုပ်အားခပြိမယ်လို न न ့သိရပါဗျ။လုံကြုံရေးတာဝန်ထမ်းဆောင်သူတွေဟာမနက်6:00နာရီကနေညနေ6:00အထိညနေ6:00နာရီကနေမနက်6:00နာရီအထိအလဲကျတာဝန်ယူရမှာဖြစ်ပြီးသူတို့တွေအလုံးဟာစက်ကောင်စီလက်အောက်ခံစစ်တပ်ဖွဲ့ဝင်တွေနဲ့အတူတပ်မက်နေရာမှာလုံကြုံရေးယူပေးရမှာဖြစ်တယ်လို့ဆိုပါဗျ။ အာနာသိမ့်မှုကိုလက်မခံဆန့်ကျင်ကြောင်ပြတာတဲ့အနေနဲ့ပြီးသူတွေပူပောင်ပော်ဝင်မှုရှိတဲ့ကိစ္စတွေထဲမှာစကောင်စီကြီးကျက်ကျင်းမာတဲ့တကြံပွဲတော်တွေလည်းပော်ဝင်လာပြီးပြီးခဲ့တဲ့တကြံကာလသုံးခုလုံးဟာအာနာမသိမ့်ခင်ကာလောက်စီကားမှုရှိခဲ့ပါဘူးအခုနှစ်စကောင်စီကျင်းမာမယ့်မြန်မာရွေးရအတာတကြံပွဲတော်မှာလဲ အရင်နှစ်ကနီးတူပြည်သူတွေအနေနဲ့တက်နိုင်တဲ့ဘက်ကနေမပါဝင်ကြဖို့နဲ့မိမိအဝွန်အဝိုင်းမှသာမိသားစုနဲ့ပျော်ရွှင်စွာဖြတ်သန်းသွားကြဖို့တွန်လည်ရင်အားစုတွေကတိုက်တွန်းထားပါတယ်။နောက်ဆုံးတရင်တပုံအနေနဲ့မော်ဒန်စုံကန်းချိန်မှာ AR လင်းပိုင်တွေဖန်ဆီးထားတဲ့တပုံတွေဝေဖန်ခန့်နေရတဲ့အကြောင်းကိုပြပြပေးပါမယ်။ AR တိုင်းငပုတော်မြွနဲ့မော်ဒန်စုံကန်းချိန်မှာ AR လင်းပိုင်တွေကိုဖန်ဆီးထားတဲ့ တပ်ပုံတချို့လူမှု군ရက်မှာပြတ်နှက်လာတဲ့နောက်ဝေဖန်မှုတွေမြင့်တက်နေပါတယ်အရှိတောင်အာရှဒီသရဲ့ထင်ရှားပြရုပ်တစ်ခုဖြစ်တယ်လို့မြန်မာနိုင်ငံမှာလည်းထိမ့်သိမ့်ဆောက်ရှောက်ပြီးနေရတဲ့ AR လင်းပိုင်အ ਨੇ စုံစေကောင်လောက်ကိုငါးဖန်းပိုက်ကွန်တွေနဲ့ဖမ်းမိထားတဲ့အခြေအနေမျိုးနဲ့အဲ့ဒီတပ်ပုံတွေထဲမှာတွေ့ရပါတယ်လူမှု군ရက်တုံးဆွဲသူတချို့ကအဲ့ဒီ AR လင်းပိုင်တွေကိုဖျားဘူးငါးရင်းဆိုပြီးយေတာဖော်ပြဖန်တီးကြရာက ဝိပမမှုတွေမြင့်တက်လာခဲ့တာဖြစ်ပါရင်ဒေသခံတချို့ ਨੇ မော်တင်ซွန်ကံကြီးမှာကိုတွေ့ကြုံခဲ့သူတချို့ကတော့အဲ့ဒီအေရီအရေလင်းပိုင်တွေဟာဒေသခံငါးဖမ်းလုဒါရီရဲ့ငါးဖမ်းပိုက်တွေတည်းဖမ်းမိခဲ့တာတွေဖြစ်ပြီးပြတ်လွတ်ပြီးပိုစီစဉ်နေကြချိန်မော်တင်ซွန်ဖျားမှုလာသူတွေကလာရောက်တပ်ပုံရိုက်ကူးကြတာကြောင့်အခုလိုလူမှုကွန်ရက်ပေါ်ပြန့်နှံ့လာတာလို့ဆိုတာလည်းရှိပါသေးတယ် သဘေမဲ့ကလေးတစ်ချို့အပအဝင်ဘုရားဘူးတွေကအေယာဝတီလင်းပိုင်တွေကိုဂိုက်တွယ်ထိတွေ့ဆော့ကစားနေတာကြမ်းကြမ်းတန်တန်ဂိုက်တွယ်နေကြရေပုံရိပ်တစ်ချို့ကိုလဲတွေ့ရတာကြောင့်မဖြစ်သင့်တဲ့အခြေအနေလို့တပါမတ်ပံ့ဝန်ကျင်အရင်လှောက်ရှားသူတွေနဲ့စိတ်ဝင်စားသူတွေကဝေဖန်ကြပါတယ်မန်တလီတိုင်းအတွင်းအေယာရီမြစ်ထဲမှာတိတာခန်ရေလောက်သားတွေကိုကုញီဖမ်းပိတ်တတ်တာကြောင့်ကပါလက်ခီးတယ်ရေပါစိတ်ဝင်တစားလာရောက်လှိလာတကြရေ AR လင်းပိုင်တွေကအစိုးရအဆက်ဆက်ကဌာနဆိုင်ရာအစီအစဉ်အပြင်အရပတ်အဖွဲ့ရ ିକ ပါစောက်ကြည့်ထိမ့်သိမ်းခဲ့ကြတာပါ AR ရီလင်းပိုင်တွေဟာကမ္ဘာပေါ်မှာ၄မြို့တည်းသာကျန်တော့တဲ့ရေချိုးလင်းပိုင်တွေထဲကရှာပမျိုးစိတ်စည်ဝင်ဖြစ်တယ်လို့မြန်မာနိုင်ငံမှာလည်းပြီးခဲ့တဲ့နှစ်တွေအတွင်းကောက်ယူရောကြလာတာကြောင့်အဲ့ဒီလင်းပိုင်တွေကျက်စားတဲ့နေရာတွေကိုထိမ့်သိမ်းရေးဧရိယာတွေအဖြစ်သတ်မှတ်ထားပါတယ်ငါလုပ်ငန်းဦးစီးဌာနရဲ့လုံရေတဲ့နှစ်တွေကမှတ်တမ်းတွေအရ AIR မြစ်ထဲမှာ AIR လင်းပိုင်ကောင်းကြီး60ဝန်းကျင်သာရှိတော့တယ်လို့ခန့်မှန်းထားပါတယ်။ဒီကခဲ့တဲ့အယက်သားအစိုးရလက်ထက်မှာ AIR လင်းပိုင်ဆောက်ကြည့်ထိန်းသိမ်းရေးလုပ်ငန်းတွေစနစ်တကျတိုးတက်မှုရှိလာခဲ့ပေမဲ့အနာသိမ့်ပြီးနောက်မှာတော့ဒီလုပ်ငန်းတွေအားနေသွားတယ်လို့လေ့လာသူတွေကပြောကြပါဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ ဒုဒရာစင်ကျော်လိုက်ပါသွားတဲ့ရုရှားစစ်လီရင်ဒစီပြတ်ကျသွားတဲ့တည်င်းကိုရုရှားကာကွယ်ရေးဝန်ကြီးဌာနကအတည်ပြုခဲ့ပါရယ် IL76 အမျိုးအစားစစ်ဘက်တယ်ယူပို့ဆောင်ရေးလေယာဉ်ဟာလေရင်ကွင်းကနေပြန်တက်ခဲ့ပြီးမိနစ်ပိုင်းအကြာမှာပြတ်ကျခဲ့တာလို့သိရပါရယ်ရုရှားအနောက်ပိုင်း Ivan Novodvet ကောင်းကင်ရမှာတောင်ပန်တစ်ဖက်မီးဆွဲလောင်နေတဲ့လေရင်ကြီးပြန်တန်းနေပုံမှတ်တမ်းဗီဒီယိုတွေလူမှုကွန်ရက်ပေါ်မက်လာဆက်နေရနေမှာပြန်နှံနေတဲ့နောက် ရုရှားကအခုသတင်းကိုထုတ်ပြန်ခဲ့တာဖြစ်ပါလေ။လီယင်ပေါ်မအမှုတန်းရှိဦးနဲ့ခရီးသည်9ဦးလိုက်ပါသွားတယ်လို့ကာကွယ်ရေးဝန်ကြီးဌာနကြေညာချက်မှာဖော်ပြထားပြီးလီယင်ပြတ်ကြပြီးပောက်ကွဲသွားတဲ့ဖြစ်စဉ်အတွင်အသက်ရှင်ကျန်သူတွေရှိနိုင်တဲ့အရေးအယာမတွေ့ရပါဘူး။နေပြည်တော်မှာထိခိုက်ပျက်စီးမှုဒဏ်ရာရမှုတွေမရှိခဲ့ဘူးလို့ဆိုပါတယ်။လီယင်ပြတ်ကျခဲ့တဲ့အကြောင်းရင်းကိုတိတိကျကျမသိရသေးပေမဲ့ ပြန်တက်ချိန်မှာအင်ဂျင်တလုံးချွေမိလောက်မှကြဖြစ်နိုင်တယ်လို့ရုရှားလီတက်ကမှတ်ချက်ပေးထားပါသေး යි ။နောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေကတော့လက်တလုံးမှာစတင်နေပါပြီ။အင်ဂျင်လေးလုံးတက် IL76 တွေဟာဆိုဗီယက်ခေ1920ဝန်းကျင်တွေကဆက်လို့ခေတ်သစ်ရုရှားလီတက်မှာအသုံးပြုနေတဲ့အကြီးစားကွန်တိန်လေးရဉ်တွေဖြစ်ပါတယ်။မကြာသေးခင်လပိုင်းလောင်းကလည်းယူကရိန်းနဲ့ ਨੇ ဆန်နာမှာယူကရိန်းစစ်တုံးမှန်တွေကိုတင်ဆောင်လာတဲ့ IL76 ဒစီကိုယူကရ mm ိန hmm. so, ်းကပိတ်ချခဲ့တဲ့အကြောင်းရုရှားကဆွတ်ဆွဲတင်ညာခဲ့မှုပါတယ်တရုတ်ဆက်သွယ်ရေးနည်းပညာလုပ်ငန်းစုကြီး Xiaomi ရဲ့လျှက်စစ်ကားတွေကိုအခုလာမှာပြည်ရင်းဈေးကွက်ထဲစတင်ဖြန့်ချိတော့မယ်လို့ကြေညာခဲ့ပါတယ်တရုတ်ရဲ့နည်းပညာရှေးဆောင်လုပ်ငန်းကြီးတစ်ခုအဖြစ်ယက်တီနေနဲ့ Xiaomi ဟာပြည်တွင်းမှာလှိမ့်လင်းမြန်မြန်ဈေးပြန့်လာနေတဲ့လျှက်စစ်ကားဈေးကွက်ကို SU7 ဆိုရတဲ့ထုတ်ကုန်တိနည်းဝင်ရောက်ဖို့အတိပြုကြေညာထားပြပါပြီ SU7 ဟာ Xiaomi ကထုတ်လုပ်တဲ့ပထမဆုံးလျှပ်စစ်ကားလေးဖြစ်ပါတယ်တရုတ်လူမှုကွန်ရက်မီဒီယာဖြစ်တဲ့ Weibo မှာအခုတည်င်းပတ်အစွန်ပိုင်းက Xiaomi ကနောက်ဆက်တွဲထုတ်ပြန်ခဲ့ရမှာတော့ SU7 seating ကားတွေကိုတရုတ်မှာရှိတဲ့မြို့ပေါင်း25ခုကအရောက်ခန့်မှ59ခုမှာစတင်ရောင်းချတော့မယ်လို့ဖော်ပြထားပါတယ် မတ်လ28ရက်နေ့မှာထုံကုံတိရောင်းချမှုဖွင့်ပွဲအစီအစဉ်တစ်ခုကိုကျင်းပဖို့ Xiaomi ကစီစဉ်ထားပြီးလျှက်စစ်ကားဈေးွက်ကိုကြီးစိုးနေတဲ့ BYD ကိုရည်ရှီမှစိန်ခေါ်အနိုင်ယူသွားဖို့မျှော်လင့်နေပါတယ်။ SU7 ကိုဒီဇင်ဘာလတုန်းကမိတ်ဆက်ချိန်မှာ Xiaomi ရဲ့အမှုဆောင်ချုပ်လိုင်းချန်ကသူ့ရဲ့ကုမ္ပဏီဟာကမ္ဘာပေါ်မှာအအောင်ဆုံးရက်တီနိုင်တဲ့မော်တော်ကားကုမ္ပဏီကြီး၅ခုထဲမှာပါဝင်လာဖို့ထင်ရည်မှန်းထားကြောင်းတင်ညာခဲ့ပါတယ်။ လက်ရှိ Xiaomi ရဲ့တခြားနည်းပညာထုတ်ကုန်တွေနဲ့ဝင်ဆောင်မှုတွေအတုံးပြုတ်နှစ်ပြီးဒါဖောက်သယ်ရိအတွက်ကားမှာအတုံးပြုတ်ထားတဲ့စနစ်တွေ ਨੇ အလွဲတကူချိတ်ဆက်နိုင်အောင်စီမံပေးထားမယ်လို့လည်းသိရှိရပါသေး။ DNA ရဲ့7 PM Pocket အတန်လွင်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီအတိုင်းမှာတင်ဆက်ပေးသွားပါမယ်။ ဒီစီစဉ်ကိုအန်က Spotify ထို့မှာနားဆင်နိုင်သလို DNA ရဲ့ YouTube channel မှာလည်းဝင်ရောက်နားဆင်နိုင်ပါရဲ့ရှင်။